မှာနှုတ်ဘတ်တော်နဲ့အတူတူဆင်ခြင်ဖို့အတွက်ဖြစ်ပါတယ်။အင်မတန်မှခရင်သောကာလဖြစ်တဲ့လူတိုင်းပင်ပန်းနွမ်းနယ်သောကာလဖြစ်ပါတယ်။စိုးရင်သောကတွေလည်းရှိသောကာလဖြစ်တဲ့နိုင်ငံရေးလူမျိုးရေးစီးပွားရေးကျန်းမာရေးကဏ္ဍအသီးသီးဟာကျွန်တော်အားလုံးဒီဖိအားများအောက်မှာเนาะကြောက်ရွံ့နေသောကာလဖြစ်တဲ့ဘက်ကเนาะဒီဖိအားမြောက်ကရင်ဆိုင်နေတဲ့ခါမှာအဲဒီကနေလွတ်မြောက်ခြင်းဘုရားသခင်ကိုမျက်နှာပြုဖို့ဘုရားသခင်ကိုဗဟုပြုဖို့ဆိုရဲနှုတ်ဘတ်တော်ကိုကျွန်တော်အတူတူဆင်ခြင်ခဲ့တာဖြစ်တယ်။ဒီနေ့ညမှာပေါ့ကျွန်တော်ဒီနေ့ဒီဖိအားတွေတွန်းအားတွေရှိနေတဲ့အချိန်မှာဒီနေ့သိကြတယ်ကျွန်တော်ရဲ့အသက်တာမှာအားပေးစကားကြားဖို့အတွက်လိုပါတယ်။အားပေးစကားကြားဖို့လိုတယ်။အားပေးစကားကြားဖို့လိုသလိုအားပေးစကားလည်းပြောတတ်ဖို့လိုတယ်။ဆိုလိုချင်တဲ့ຢာကအခက်ခဲတွေ negative တွေပြဿနာတွေအခြေအနေဆိုးတွေကြီးပဲကျွန်တော်ပြောနေတဲ့အခါမှာအားပေးတဲ့စကားကျွန်တော်ရှားလာတယ်။ကိုယ်တိုင်လည်းအားပေးသောစကားကိုကြားတတ်ဖို့အတွက်လည်းလိုအပ်တယ်။ခါရငါအားပေးစမ်းမလို့ပါဘူးငါက okay နေတာပဲလို့ကျွန်တော်ထင်ပေတော်ညာလဲကျွန်တော်ဘဝထဲမှာအားပေးတဲ့စကားကြားဖို့အတွက်ရည်ကြီးတယ်။အားပေးစကားလို့ပြောလာတဲ့အခါမှာလည်းမှန်ကန်သောအားပေးစကားဖြစ်ဖို့အတွက်အင်မတန်မှရည်ကြီးတာဖြစ်တယ်။ဟုတ်ပြီနော်ကျွန်တော်ကြားခြင်းတဲ့စကားကျွန်တော်စိတ်ချမ်းသာစေမဲ့စကားတိုင်းကအားပေးစကားမဟုတ်ဒါကိုဒီနေ့ညနေမှာနှုတ်ဘတ်တော်နဲ့ကျွန်တော်အတူတူဆင်ခြင်မှာဖြစ်တယ်။ဘာကြောင့်လဲဒီနေ့ပင်ပန်းနေတဲ့နွမ်းနေတဲ့လူတိုင်းစိုးရင်သောကတွေရှိတယ်လူတိုင်းမှာစိတ်ပြည့်စရာရှိတယ်လူတိုင်းမှာဝမ်းနဲ့အားငယ်စရာရှိတယ်ကျမ်းမာရေးလူမှုရေးစီးပွားရေးနိုင်ငံရေးနဲ့အတူဘဝမှာကိုရင်ဆိုင်နေရတဲ့အမှုရာတွေအတွက်လည်းကျွန်တော်စိုးရွံ့တဲ့အခြေအနေရှိတယ်။အဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်ရဲ့ဘဝထဲမှာအားပေးသောစကားကြားဖို့အတွက်ရည်ကြီးတယ်။ရှေးဥစွာနှုတ်ဘတ်တော်လေးတစ်ခုကိုအတူတူဖတ်ရအောင်သက်သာလောနီဩဝါစာပထမဆုံးအခန်းကြီး9အငယ်7ဖြစ်ပါတယ်။တစ်သက်9:7ကိုရှေးဥစွာကျွန်တော်အတူတူဖတ်ရအောင်သက်သာလောနီဩဝါစာပထမဆုံးအခန်းကြီး9အငယ်7အဆုံးပိုင်းလေးကိုပဲဖတ်ချင်ပါတယ်။ဒီနေ့ကျွန်တော်ကကျေးဇူးပြုလိုက်ဆိုပါသင်တို့သည်ယခုပင်ပြုသည့်နည်းတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တိဆောက်ကြလော့ပြန်ဆိုရအောင်အချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တိဆောက်ကြလော့တော့ကျွန်တော်မြန်မာကျမ်းစာမှာပို့ပြီးစကလုံးကလေးနဲ့သွားတယ်အားပေးတယ်ဆိုစကလုံးလောက်တော့မကတော့ encouragement မကတော့တယောက်ကိုတယောက်ဘာလုပ်ရမလဲတိဆောက်အောင်တယောက်နဲ့တယောက်တိုက်တွန်းရမယ်တယောက်နဲ့တယောက်နှိုးဆော်မယ်တယောက်နဲ့တယောက်အားပေးတိဆောက်ခြင်းလိုအပ်တယ်။ဒါကြောင့်မို့အားပေးတိုက်တွန်းတယ်ဆိုသောအရာကသခင်ဖျားအလိုရှိသောအရာဖြစ်တယ်။ယုံကြည်သူတွေရဲ့အသက်တာထဲမှာလောက်ရမယ့်အမှုရာဖြစ်တယ်။အချင်းချင်းတိဆောက်တိုက်တွန်းမှာလို့နှုတ်ဘတ်တော်ကမှာတဲ့အတွက်ကျွန်တော်တို့ဒီအချင်းချင်းတိုက်တွန်းနှိုးဆော်မယ်။ဘုရားသခင်ဒီမလိုအပ်ရင်မမှာပါဘူး။ကျမ်းစာဒီအပေါ်မရေးပါဘူး။လူတရားရဲ့အသက်တာထဲမှာတိုက်တွန်းနှိုးဆော်ဖို့ခံရဖို့မလိုဘူးဆိုရင်ဘုရားသခင်ကတိုက်တွန်းနှိုးဆော်ပါလို့မှားမှာမဟုတ်သိကြတယ်ငါပြေဝနေငါပြည့်စုံနေငါဒီမှာတန်ရှောင်းတော်ဖျားရှိတယ်ငါခရစ်တော်နဲ့အတူသွားလေတယ်ငါကစိတ်မာတယ်ငါကတော့သွေးအေးတယ်ငါကတော့ဒီနေ့တခုခုဆိုရင်အေးဆေးဖြည့်ရှင်းတတ်တယ်ဒါကြောင့်ငါဘဝမှာမလိုဘူးလို့သင်မထင်ပါနဲ့ဒီနေ့နှုတ်ဘတ်တော်ကအချင်းချင်းတိုက်တွန်းမှာနှိုးဆော်ပါတိဆောက်ပါလို့ပြောလာရင်ကျွန်တော်တို့ဒီလိုအပ်တဲ့အတွက်ဘုရားသခင်ဒီမှာကြားတာဖြစ်တယ်ဒါကြောင့်မို့သင်ရဲ့အသက်တာကျွန်တော်ရဲ့အသက်တာမှာကိုတိုင်းလည်းအားပေးခံရဖို့အတွက်အရေးကြီးလို့သူတစ်ပါးကိုလည်းအားပေးတိဆောက်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်။အဲ့တော့ကျွန်တော်ကပြောလာမယ်။အော်ဒါကစကားပဲစကလုံးပဲတကယ်တမ်းတော့လေကိုလည်းဘာမှကူညီနိုင်တာမဟုတ်ဘူး။စကလုံးလေးပဲလို့ကျွန်တော်တို့ပြောတတ်ပါတယ်။ဟုတ်ပါတယ်။တခါတည်းမှာသူ့ရဲ့ပြဿနာသူ့ရဲ့အခက်အခဲကိုကျွန်တော်လက်တွေ့မကူညီနိုင်ပါဘူး။သို့တော်လည်းဆူတောင်းပေးခြင်းအားပေးစကားသည်အင်မတန်မှအရေးကြီးတာဖြစ်တယ်။ဘာကြောင့်လဲနှုတ်ရှာသည်တကိုးရှိတာဖြစ်တယ်။ဒီအတွက်နှုတ်ဘတ်တော်လေးကိုကျွန်တော်တစ်ခုဖတ်ရအောင်။ယာကုပ်ဩဝါစာခန်းကြီး3ကိုသွားရအောင်။ရှင်ယာကုပ်3ရှင်ယာကုပ်ခန်းကြီး3တစ်ခုလုံးသည်တော်တော်များများသည်ရှာနဲ့ပတ်သက်၍စကားနဲ့ပတ်သက်သောအရာများကိုရေးထားတာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေရာမှာနည်းနည်းလေးပဲကျွန်တော်ဖတ်ချင်တယ်ယာကုပ်3အငယ်2ကိုဖတ်ချင်ပါတယ်ငါတို့ရှိသမျှသည်အများသောအားဖြင့်မှားတတ်ကြ၏စကားအားဖြင့်မှားခြင်းမရှိသောသူမည်သည်ကစုံလင်သောသူဖြစ်၏မိမိတကိုယ်လုံးကိုချုပ်တီးနိုင်သောသူဖြစ်၏မြင်းကိုနိုင်ခြင်းကပါဇက်ကိုဇက်ခွန်တတ်၏တို့ပြု၍မြင်းတကိုယ်လုံးကိုလှဲစေတတ်၏ထိုမှတပါအလွန်ကြီးသောသင်္ဘောသည်ပြင်းစွာသောလေအဟုန်နှင့်လွင့်တော်လဲတမကင်အလိုရှိသည့်တိုင်ငယ်သောတမဖြင့်လှည့်တတ်၏
Tony to Niedo Inga Pitole, Tony to Shadi, Niedo Inga Pitole, alone watch what to eat, a bemia loud mias or do tingo, and then Niedo midi, Nina digo Chibalo. The more Gigi got it, Litaya would remare, Dodo let Tamaka and sweaty tell it to the Liga, the more pay Twamley, Ya Twamley go, down Twamlam, Ya Twamlago, Tente Mare, Timbo Miaji Bear, Toy Gigi Bear, time and Nenge do Misa Liga, the Toy Kulongo, Piachasi Nine, Minsa go June Swell Lumio, Tension Night Lumio, Kanakoma thing do Inga Pitole, Yene Dishadi, the Goshi de Londoberoga, Tabi Masotari. Tajamo change ape ti sao chin atat ta re ma yini mamare kunyi nai ne aya ri kunyi bo lo le lok saung nai ne aya chino lok pi bo twet lo le ma sa nai ne aya chino let twe ma sa pi bo twet lo le no di ni o su taung pi me swe ni a ma malong lok phe ne takae lo at ne do tu ko takae nwe thwe si de aya kunyi ma sa pi de aya le lo at le Tony to be jene chone atat ta re ma di nok sha a phyin ape tai ton ti sao chin saga pyo pi bo twet lo bare lo bare matin ba ne tu ape saga ma lo bu lo tin ma twat ba ne tu ji ya da mama thong thong me tu ga ro me tu mya do ape ne mo bu tu le ape saga cha bo twet lo at de ain naung ne ma ko lin mya chin ne ma ape sia ma lo bu lo takha ma chon ma twei bu lo de ape bo lo de a thin no ne ma tayaw ne tayaw ape bo lo de lo de oh tu isi be tu phya kin ape ma tu khwa ne pye song me lo de oh chano ga be a long ko a chain long ape tai ton no so ne da so nga sia ba ma ape sia ma lo de takha le ape ba spin ni pyaung twa le ba ma phit ba lo ba da myo ka twei le kong twa takha ton da a ma shi ro yo ho pa ma pya tayaw put so le no jong long pyo me tu le a pyan pyan da yi phyu la de no jong pyo me no di ni ape bo twet lo at de lo at de daဥပမာပြောတာပါကျွန်တော်ဆိုလို့ချင်းတာဟာဆရာပဲဘာဖြစ်လဲမလေးသူကဘာတော့နှုတ်ဘက်တော့အားပေးနေတာဘို့လိုအပ်တယ်ကျွန်တော်ပြောချင်တာတစ်ခါတည်းမှာလိုအပ်တယ်တကယ်တော့တစ်ခါတည်းမဟုတ်ကျွန်တော်ဒီ constantly တယောက်နဲ့တယောက်အားပေးတည်ဆောက်နေဖို့အတွက်လိုအပ်တယ်ဟာမိသားစုထဲမှာမောင်နှမချင်းမိတ်ဆွေချင်းအလုပ်ငန်းခွင်တွေမှာတစ်ခါလေကျွန်တော်ထင်တာအော်ဒီလူကနော်ဒီနေ့ကိုယ့်ရဲ့အထက်ကလူပဲ supervisor ပဲ manager ပဲသူကပို့သေးမဟုတ်ဘူးတစ်ခါတည်းအပြင်ကလူတွေကပိုတော့လိုအပ်နေသေးတယ်ကျွန်တော်တို့ကမှအတွင်းကနေနှစ်သိမ့်ပေးနေတဲ့ဝိညာဉ်တော်ဖျားရှိနေတဲ့ကိုကြီးမဆာထောက်ပံ့ပေးနေတဲ့ဖျားရှိနေပြီမဲ့မယုံကြည်သူတယောက်ရဲ့အသက်တာဖျားမရှိသူတယောက်ရဲ့အသက်တာမှာပို၍တောင်မှနှစ်သိမ့်ခြင်းစကားဟာလိုအပ်နေတယ်ဆိုတော့ကိုနားလည်ဖို့အတွက်ဖြစ်ပါတယ်အဲ့တော့เนาะဒီနေ့ဒီနေရာမှာအားပေးဖို့အတွက်လူလာတယ်ဒါပေမဲ့တတိထားဖို့အတွက်ဖြစ်တယ်ဘလို့အားပေးမှာလဲဘယ်စကားကအားပေးတာလဲကျွန်တော်အသက်တာမှာကျွန်တော်ကြားခြင်းတဲ့စကားကိုကြားရခြင်းဒီအားရှိတယ်လို့ထင်တယ်တခါတည်းမှာအဲ့ဒီအရာကမဟုတ်ပါဘူးနောက်ပြီနော်အဲ့တော့အကြောင်းအရာလေးတစ်ခုကိုကျွန်တော်အတူတူကကြည့်အောင်ယာစပင်ကျုပ်ဒုတိယဆောင်အခန်းကြီး18ကိုအတူတူကသွားရအောင်ယာစပင်ကျုပ်ဒုတိယဆောင်အခန်းကြီး18ယာစပင်ကျုပ်ဒုတိယဆောင်အခန်းကြီး18ကိုအကုန်လုံးမဖတ်တော့ဘူးကျွန်တော်တချို့အရာလေးကိုဖတ်ပြီးတော့အကြောင်းအရာလေးကိုရှင်းပြခြင်းနဲ့ယူဒရှင်ဘုရင်ယောရှဖတ်မင်းရှိတယ်ဣသေလရှင်ဘုရင်အာဟက်မင်းရှိတယ်နော်အခန်းကြီး18မှာယောရှဖတ်မင်းသည်ဂုံတီစီးစိမ်နှင့်များ၍အာဟက်မင်းနှင့်အမျိုးဆက်လေ၏နောက်တစ်ပံရှမာရိမြို့အာဟက်မင်းထံသို့ကိုယ်တိုင်သွား၍ဣသေလရှင်ဘုရင်အာဟက်သည်ယူဒရှင်ယောရှဖတ်နှင့်သူ၏လူတို့အဖို့နှင့်များစွာသောသိုးနွားကိုစီရင်၍ဂိလက်ပြည်ယာမုံမြို့သို့လိုက်စေခြင်းကဂိလက်ပြည်ယာမုံမြို့သို့ငါနှင့်အတူလိုက်မည်လောဟုမင်းလင်ယောရှဖတ်ကငါသည်မင်းကြီးကဲ့သို့၎င်းငါလူသည်မင်းကြီးလူကဲ့သို့၎င်းဖြစ်လျက်မင်းကြီးနဲ့ဝိုင်း၍စစ်တိုက်မည်ဟုပြန်ပြောဆို၏အဲ့တော့ဣသေလရှင်ဘုရင်အာဟက်ကယူဒရှင်ဘုရင်နော်ယောရှဖတ်ကိုခေါ်တယ်ငါတို့အတူတူသွားစစ်တိုက်မယ်အတူတူသွားမယ်ဒါနဲ့ယောရှဖတ်ကဟုတ်တယ်ကျွန်တော်လူလဲမင်းကြီးလူပဲမင်းကြီးလူလဲကျွန်တော်လူပဲကျွန်တော်တလုံးတော့လည်းသွားမယ်ဒါနဲ့အငယ်လေးရောက်လာတဲ့ခါမှာယောရှဖတ်ကတဖန်ယောရှဖတ်ကထာဝရဘုရား၏နှုတ်ဘတ်တော်ကိုယနေ့မင်းမြန်းပါလောဟုဣသေလရှင်ဘုရားဆိုတော့ဒါပေမဲ့ဘုရားကိုတော့မေးရမယ်တဲ့နော်ဒီကိစ္စကနော်ဒါနဲ့ဣသေလရှင်မြင်းသည်တဲ့ prophet 400ကိုစုဝေးပြလင်ငါသည်ဂိလက်ပြည်ယာမုံမြို့သို့စစ်ချီကောင်းလောမချီကောင်းလောဟုမေးတော့သူတို့ကချီတော်မူပါထာဝရဘုရားသည်အရှင်မင်းကြီးလက်တော်သို့အပ်တော်မူပြီးရှောက်ကြ၏ဒါနဲ့တဲ့နော်ယောရှဖတ်ကမေးစရာလူဘုရားကိုမေးပါလို့ပြောတဲ့ခါမှာအာဟက်က prophet 400ခေါ်လိုက်တယ်400နော်400မဟုတ်ဘူးဘလို့လဲတဲ့အစီအစဉ်အစီအစဉ် share ပဲ
တိုက်ပါတယ်ဘုရားသခင်အတူရှိရတယ်အောင်ပြင်မယ်ဟာအားရှိ400တောင်ဝိုင်းပြောတာကွာအားရှိတာပေါ့နော်ကြားချင်တဲ့စကားလေးကိုတခုလှုပ်တော့မယ်ကိုလှုပ်တဲ့အလုပ်ဟာအောင်မြင်မယ်လို့ပြောရအားရှိစရာကြီးပဲလေနော်ဒီနေ့နော်ကိုအလုပ်သွားမယ်အဲ့အလုပ်ကကိုစီးပွားရေးလုပ်မယ်အဲ့စီးပွားရေးအောင်မြင်မယ်အဲ့လိုကြားချင်တဲ့စကားကြားတဲ့ခါမှာအားရှိဒါပေမဲ့တကယ်တမ်းတော့အဲ့ဒါအားပေးစကားမဟုတ်ဒါနဲ့ယောရှုဘက်ကငါတို့မင်းမြန်းစာထာဝရဘုရား၏ prophet ဆုံးတည်းမရှိသေးဘူးလား400ပြောနေပြီဒါပေမဲ့ယောရှုဘက်ဆိုတာဘုရားသခင်ဘက်မှာတွာလာတဲ့သူဖြစ်တဲ့ခါမှာမရှိတော့ဘူးလားတဲ့တော့မှမရှိတော့ဘူးလားတဲ့ဟုတ်မနော်ဒါနဲ့ပဲဘာပြောလဲဆိုရင်တယောက်ရှိတယ်တဲ့နော်အငယ်9မှာဣသေလရှိပြီမိခါထာဝရမင်းမြတ်တို့သည်ဣမလာဤသားမိခါရှိသည်တို့ရတွင်သူ့ကိုငါမုန်းတယ်တကောင်တော့ရှိတယ်တယောက်တော့ရှိတယ်မိခါတဲ့ဒါပေမဲ့အဲ့ကောင်ကကြည့်မရဘူးတဲ့မုန်းတယ်တဲ့နော်သူဒီလိုပဲပြောတယ်ဘာကြောင့်လဲဆိုငါ၌နော်အငယ်9မှာကျွန်တော်တို့ကလိုက်ဆိုပြပါငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာအစင်ဟောတတ်သည်ဟုဘာပြောဆိုအဲ့လိုငါကြည့်မရဘူးတဲ့အဲ့ဆရာငါကြည့်မရဘူးတဲ့ဘာဆိုငါအကောင့်တစ်ခါမပြောဘူးတဲ့နော်တော့တစ်ခါမင်္ဂလာစကားမပြောဘယ်ပြောမလဲအဟဲအသက်တာကပုံစံမကြတာဘယ်လိုလုံးမိခါကပြောလို့ရမလဲဘုရားသခင်အလိုတော်ဒီလိုရှိတယ်ဒီလိုသွားမယ်ဒီလိုဖြစ်တယ်ဘုရားလိုရှိတဲ့ခါမှာ तू မကြိုက်ဘူး तू မကြိုက်တဲ့စကားတွေပဲပြောရတဲ့ဖြစ်နိုင်ရင်မိခါကိုမမေးချင်ဒီမိခါနော်ကျန်တဲ့လူ400ခေါ်မင်းမကျင်တော့ဘူးလားကိုယ်က400အောင်ပြောနေကွာဒီတယောက်ဒါနဲ့နောက်ဆုံးမိခါကိုသွားခေါ်တယ်မိခါကိုသွားခေါ်တဲ့ခါမှာလမ်းမှာလူကဒီလိုမှာလိုက်တယ်အငယ်7ယောက်ခါမှာမိခါကိုခေါ်တော့တမန်က prophet အပေါင်းတို့သည်မင်္ဂလာစကားကိုသာရှင်ပြန်အားတင်းကြီးနဲ့ဟောကြ၏ကိုရောဒီလေသူတို့နီးတူဟောကြသည်နီးတူမင်္ဂလာစကားကိုဟောတော်ဆိုရင်တော့ခေါ်ရလူကကျန်တဲ့လူတွေအားလုံးကအောင်းပြောထားတယ်အဲ့တော့ခမရလဲအပူရီပြောမနေတော့သူတို့ပြောတဲ့အတိုင်းလိုက်ပြောလိုက်တော့နော်ဒီမှာတခါကြိုင်းအကုန်လုံးသူအားပေးတာကွာခမင်းလဲလိုက်ပြောအားပေးလိုက်အေးဒါနဲ့ပဲမိခါကနော်ဒီနေ့ပထမတော့ဒီလိုပြောတယ်နော်အငယ်14ရောက်ခါမှာရှင်မြေရောက်တော့ခါရှင်မြေကအချင်းမိခါငါတို့ဒီဂိလက်ပြည်ရာမုံမျိုးတို့စစ်ချီကောင်းသောမချီပဲနေကောင်းလို့မင်းလင်မိခါကစစ်ချီ၍အောင်တော်မူပါရန်သူတို့ဒီလက်တော်တို့အတော်မူမူပြန်လျှောက်ဒါနဲ့သူလည်းအများပြောလို့အဲ့လိုတဲ့သွားတဲ့ချတဲ့အောင်ပါပဲဒါမဲ့15မှာရှင်မြင်ကမှန်သောစကားမှတပါအခြားသောစကားကိုထာဝရဘုရားအခွင့်နဲ့တင်ဒီငါအားမဟောမိကြောင်းငါဒီဘယ်နှချိန်တိုင်အောင်သင်အားအချိန်ပြည့်မြူမေးတော့မိခါကအဲ့ဒီခါမှာအမှန်တိုင်းပြောတယ်သွားတဲ့ခါမှာအာဟဲမင်းသိလိမ့်မယ်ပြန်လာမှာမဟုတ်ဒီစကားကြားတဲ့ခါမှာအာဟဲအရန်တော်သားထွက်တယ်လှောင်ထားလိုက်တဲ့ဒီကောင်နော်ထောင်ထဲမှာလှောင်ထားလိုက်ငါငြိမ်ဝတ်စွာမပြန်လာသည့်တိုင်အောင်ဘာမှလည်းမကြွေးမွေးနဲ့အဲ့ဒါလှောင်ထားလိုက်ဒါနဲ့ပဲစစ်ပွဲတွေကိုဝင်သွားတယ်စစ်ပွဲတွေဝင်သွားတဲ့ခါမှာအာဟဟာဘယ်လောက်လဲဆိုရင်ဘာဝစ်စုံဝတ်သွားလဲဆိုရင်ခြားနာသောအယောင်ဝစ်စုံဝတ်သွားတယ်မဖတ်တော့နော်ကျွန်တော်အချိန်ရအခန်းကြီး18ခုလုံးမှာရှင်ပြန်စစ်ဝတ်ဒဇာနဲ့မသွားသူရဲ့ယောရှုဘက်ရဲ့သွားတယ်ယောရှုဘက်ကတော့စစ်ဝတ်ဒဇာနဲ့ရှင်ပြန်ဒဇာနဲ့သွားတယ်သူကအာဟကရိုးဒဇာနဲ့သွားတယ်ရန်သူကဣသေလရှင်ပြန်မဲ့မဲပြီးတိုက်ဆမ်းမှာဒီရှင်ပြန်ကောင်မဲ့တိုက်ပါဒါပေမဲ့နော်ဒီနေ့ယောရှုဘက်ကိုဘုရားကကွယ်ကာထားတယ်အာဟကလေမရည်ရွယ်ပဲပြစ်လိုက်တော့များတဲ့ဘသူကမှသူ့ကိုဣသေလရှင်ပြန်မသိဘူးသူကယူနီဖောင်းပြောင်းပြီးဝင်သွားတာချိန်ပြီးဝင်သွားတာရှင်ပြန်ဝတ်စုံနဲ့ဝင်သွားရှင်ပြန်ဝတ်စုံနဲ့ဝင်တဲ့သူနောက်ကိုပဲလိုက်နေကြတာမဲပြီးစစ်တိုက်တယ်အာဟကတော့သူအမှသွားနေတာဒါမဲနဲ့မရည်ရွယ်ပဲပြစ်တဲ့ပြားတစ်စင်းငါတဲ့အာဟကိုထိအာဟသိဒါဆိုဒီနေ့ဒီနေရာမှာကြည့်ရမယ့်စကားကလူ400ဝိုင်းပြီးပြောတယ်ပြောမဲ့မိခါကိုလည်းကြိုပြီးညှိတယ်ပြောလိုက်စမ်းပါကွာအာပိစကားပဲပြောစမ်းပါโอเคဒါလည်းအာပိစကားပြောမယ်မဟုတ်ဘူးတကယ်တမ်းအာပိစကားဆိုတာကျွန်တော်တို့စိတ်တော်နဲ့တွေ့ထိသောစကားမဟုတ်ဘူးဆိုတာကိုသတိထားဖို့အတွက်ရည်ကြီးတယ်အခုချိန်မှာဟုတ်တယ်စိတ်တကြတယ်ဝမ်းနေတယ်အားငယ်တယ်စိတ်ပြတ်တဲ့အရာများစွာရှိတယ်သို့တော်လည်းယခုချိန်မှာကျွန်တော်တို့ကြားရမယ့်စကားတကယ်တမ်းအားဖြစ်စေတဲ့စကားကဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဘာကြောင့်လဲနှုတ်ကပတ်တော်စစ်ကမှသူ့ကိုကြိုသတိပေးနေလေနင်သွားရင်ဖြစ်မှာပဲဒီလိုဖြစ်တော့မှာပဲဒီအရာကိုရှောင်ရှားနိုင်ရင်ရှောင်ရှားရင်ကောင်းကြီးဖြစ်မယ်လေသို့တော်လည်းဒီအရာပေါ်မှာကြားကျင်တဲ့စကားမျိုးတော့မဟုတ်ဘူးတခါတည်းမှာသတိပေးသောစကားအဲ့ဒါအားပေးစကားဖြစ်တယ်ဟဲ့ဘလို့လဲငါနှုလာလားအမလေးအရန်နှုလာတာ
Nablu, Omali did Papo knew the Abio. Juanita, Juania. Era Abisgamu, the Genuja Numabono. The Abisga, 3 Tano, Dina a John in the Polabi. Tally Ling. Sick pressure, I think, Miaconi Damatomane, Dimatolame. No, 3 Pira, no, sick your ta, no, sick Buzai between it. Draw that piece, I miss son. Pioni, no, but on it, you would challenge. Hope you know. That may execute your thing, Jack. Don't let you get a Abisgamodo. Don't love you. Make Holloway. No, I make glass have your tone, much long Hagina. No, go, Obi, told me, Bioga, not make have it go, not loungina. No, who Leo with the Boja. Chola, Lala, a young Boja. Torre, a young Boja. Luli. Tajamo Yichi, General who are pissy as a gasura. General judging as a gago, be challenging a arm of pissy. Tabunale Budo Yichi, a coaching Kalama, manage, the Apisga, Jabo, Imatama Luate. Tabime Eddie Apisgadi, go charging as a ga, go lookshine a local Api Taukan as a garo, Hochema, Holim. Go Sandashi near the Kugo. Lokwa Chakwa Lupiore Yagachonema Apis Gaute, Lupiolo, Sapomlo Abu, no Amapioluchino, Soluram, Hobu. I met the Gerama Bawama, Yichide Yaga, go pitchina, go lochina, te, Piat King up, Balo, Shidles, Resagadi, General to a Simon or Apis Gapit. Tajamo Eddie Apis Gachaya me, but Winchima, then Shini Buddha Yichide. A young Yichide. Lochina, you are alone, no winning the Pawinchima, need children and the Yeshid. That means Luara say Chandar. Calva, who was so much, who was so much, who was to do without you. No, a piandometer, I look at art and Jincha, any of your Pinay, Bo Pure. Lungari Pure, Mo Luigi Lepure, Alupure. Lubelli. Go say Chandar Tanya, Alupure. Lochina Alu Pillow, the Kalemo Luigi Lepure, Acom Pure. Lo Cha, Malay, the Botacha. I should encourage Peter. Mobu, the Cardiama, Piazzaga, Akulumu, no Surrey bar. Discipline bar. Not the man bar. Not in it, stop Surrey bar. Don't do that bar. Not in it, don't go, don't say, no, don't sit, don't stand, don't run. Oh, I'm Yajibe, don't bar. Come on, Cherodi, Machabu, Era, Ashi dos Galo, Matimu, Dodo le, the Gedama, Tozagadi, the Cherogo, Ashi City. Hope you know, Daligu number 3 Tabu, to the chat 3 Tamea. Yoba would to can you listen and knit and you couldn't check with your patching. Yoba would to can you listen and knit and you couldn't. Yoba would to listen and knit and you couldn't. Yoba would to a now so me and you couldn't. General Daligu Papiazi, Todo Tarapiadi, Yoba a Meno Mubima, Tima Muta, Eli Pa, Thin Ale. Thinity, sweet Kimoneago, Na Amia Twai, a Chamuga, not John your body, not a chow yadogo, home man swap, pure together, they know the Mapio. Tine your by a mix with the good, a piating at Dilu Pure. Your bagare, not a chango, home man swap pure, Dabi met Minoga, Mapio, Minum Pure. That's what Dilu de got your but with to the Kuloma. Pasgapio the Lelo, Chire Kamali, Amiasuga, Locas Gapio, Piajon Melambura, Piampachi, this and the Kama. Holuga Piola, Diluga Piola, Diluga Piola, Holuga Piola, Yobaga Piola, Thruga Piola, Tametro, Amiasu, Piores Gadi delay, Piagia Johnny Pit. Mingat lo piame, mingat lo naundayame, mingat lo shiame, mingat lo lome, mingat lo lotine, mingat lo pilo dai caniera, Payagat lo pinera, mingat anam leula, Amiajibe. Amiajibe. Tazo yoba the imatama kakedo a chinigo John Junior. Shidmia ya alo concan biro ojam bene, not in it, go chiniare and eat tamio pine. Any chima yoba nama ludo yola, border ibe. Through ba John Piole, so in Payadne Patade, a Chauya Bepure, Tabi me, Turo Piore Zagadidi, Apisga, Mapifu. But do round Machapu lesson, Payaro Machapu, Shilibe. Namia tried to Mino Piores, Mino not Chango Piore Yaga, Joba Pio Mamobu, the Maji. Tazo Chero, the D Tayame Yaga. Payazgalo Pure die, Jansa, that die. Encouragement of people, I'm a piss. That did how to Yichide. The Canadian go Api de Lo Pure Yariga, Api da Mobu.
ကျွန်တော်တို့ကိုဖိနှိပ်နေတဲ့အရာဖြစ်ဟုတ်ပြီနော်ဒါကြောင့်မို့ကျွန်တော်ခွဲပြတာဒီလိုပြောလို့ဖျားစကားကချိုသားချင်တူတာမေကြားချင်မှကြားမယ်မဟုတ်ပေမဲ့မိခါမှာနော်စောစောပြောတဲ့ယောရှဘက်အသက်တာမှာကြည်ပြီးကြားချင်တဲ့စကားမဟုတ်ဘူးမကြားချင်ပေမဲ့လည်းပြပြသားဖျားစကားပြောတယ်ဒါပေမဲ့ယောဘမိတ်ဆွေဒီလိုမျိုးတော့ကျမ်းစာကိုအမိပြုတ်ပြီးတော့ဆိုလိုချင်တာလိုချင်တာကိုထင်ရပြောနေတာလေအာပိစကားမဟုတ်ပြန်သုံးမစကားမဟုတ်ပြန်သတိပေးစကားလည်းမဟုတ်ပြန်ဒါလည်းသတိထားအဲ့တော့အဲ့ဒီ environment မှာကျွန်တော်တို့ဒီအသက်တာမှာသတိထားဖို့အတွက်ရည်ကြီးတယ်ခက်ခဲချမ်းတဲ့နှုတ်ဘတ်တော်လေးကြားတယ်ဒါပေမဲ့အာမဖြစ်ခြာလ်ဘက်ကိုရဲနေရပဲပင်မနေရပဲနွမ်းနေရပဲကြားတော့ကြားနေတာပဲကိုထူလိုက်ထောင်းလိုက်ဖြစ်လိုက်ဒီမှာဆိုအကြီးကျယ်ပြောတာဒီလူ၃ယောက်ကရန်စကားတွေကြီးပဲရှယ်တွေကြီးပဲဒါပေမဲ့အာပေးစကားမဖြစ်ဘူးအဲ့တော့ကျွန်တော်လည်းတစ်ခါတည်းသူများကိုကနှုတ်ဘတ်တော်နဲ့ငါပြောတယ်လို့ထင်ပေမဲ့ယောဘပေါ်တာတွေလို့ပြောသလိုမျိုးကျွန်တော်ပြောမိနေလားသတိထားဖို့အတွက်ရည်ကြီးတယ်ကျွန်တော်ကိုယ်တိုင်ကျွန်တော်ဆင်ခြင်တာပါငါတော့နှုတ်ဘတ်တော်နဲ့သူများကိုအားပေးလိုက်တာတရားဟောလိုက်တာဒါပေမဲ့ငါပြောတဲ့စကားကနော်ဒီနေ့ယောဘတငယ်ချင်းတွေပြောနေလို့မြန်သူ့ကိုသွားပြောနေလားတကယ်တမ်းခံနေရသူလေတကယ်တမ်းနာကျင်နေရသူလေတကယ်တမ်းခြေကွဲနေရသူလေတကယ်တမ်းအိုချမ်းပဲ့နဲ့ကုန်နေရတာသူလေသူ့ရဲ့အခြေအနေကိုကတခါလေမှကိုချင်းစာနားမလည်နိုင်ဘဲနဲ့ဒီကျမ်းပိုက်တွေနဲ့ဓမ္မဟောင်းဓမ္မသစ်တွေနဲ့ဒါကြီးနဲ့ပဲသွားပြီးတော့ပြောဖိထောင်းလိုက်တဲ့ခါမှာ तू နာကျင်သွားလား तू ပို့ပြီးတော့ပင်ပန်းသွားလားပို့ပြီးခက်ခဲသွားလားဒါကျွန်တော်ပြန်ဆန်းစစ်တာဖြစ်တယ်ဒီလိုပဲကျွန်တော်ရဲ့အသက်တာမှာလည်းကိုမပြောခင်မှာလည်းသတိထားဖို့လို့ကိုကြားနေတဲ့စကားတွေကိုလည်းသတိထားဖို့အတွက်ရည်ကြီးတယ်ကျွန်တော်ကထင်တာအော်နှုတ်ဘတ်တော်ပဲကျမ်းချက်ပဲကျမ်းပိုက်ပဲဖះအကြောင်းပဲမှန်ပါတယ်ဖះအကြောင်းပြောတိုင်းအာမဖြစ်စေဘူးဘာကြောင့်လဲစကလုံးမှန်ခြင်းမှန်မယ်နှလုံးသားမှားနေတယ်ပြောရရမှားနေတယ်မင်းတို့ကလည်းငါချွန်ရောပါလို့မျိုးမှန်သောစကားမပြောဘူးသူတို့အမြင်သူတို့အယူဆသူတို့ထင်တဲ့အရာပြောတဲ့အရာကယောဘအတွက်အာမဖြစ်စေအဲ့တော့ဒီနှစ်ချက်ကိုကျွန်တော်ရဲ့အသက်တာတွေမှာသတိထားဖို့အတွက်ရည်ကြီးတယ်အာပေးစကားဆိုတာကျွန်တော်ကြားချင်တိုင်းကြားတဲ့စကားလည်းမဟုတ်လို့နှုတ်ဘတ်တော်ကိုအမိပြုပြီးပြောချင်တိုင်းပြောတဲ့စကားလည်းအာပေးစကားမဟုတ်ဘူးဒါဆိုရင်ကျွန်တော်ရဲ့အသက်တာတွေမှာခက်ခဲသောအချိန်ကာလတွေမှာတယောက်နဲ့တယောက်အာပေးတိဆောက်ပါလို့ပြောတဲ့အခါမှာကျွန်တော်ဘယ်စကားတွေပြောမလဲကျမ်းချက်၃ခုပဲကျွန်တော်ဖတ်ပြီးတော့ညီကုန်းချုပ်ဖို့အတွက်ဖြစ်တယ်ဟေဘရဲအခန်း10အငယ်24ကိုသွားရအောင်ဟေဘရဲဩဝါစာအခန်း10အငယ်24ဟေဘရဲ10အငယ်24 23ကနေကျွန်တော်စပြီးတော့ဖတ်ချင်တယ်မျောလင့်ခြင်းအကြောင်းကိုဝန်ခံ၍မတိမ်မယိမ်မရွေ့ရော့ပဲတည်ကြည်ကြကုန်အကြောင်းမူကားဂတိထားတော်မူသောသူသည်သစ္စာနှင့်ပြည့်စုံတော်မူ၏ကျွန်တော်ကလိုက်ဆိုပေးပါဂတိထားတော်မူသောသူသည်သစ္စာနှင့်ပြည့်စုံ၏ဂတိပေးထားတဲ့ဖခင်ကတဲ့ဘာနဲ့ပြည့်စုံလဲသစ္စာနဲ့ပြည့်စုံတယ်နည်းနည်းဆက်ဖတ်ပြစီထိုမှတပါမေတ္တာစိတ်ရှိစေခြင်းက၎င်းကောင်းသောအကျင့်ကိုကျင့်စေခြင်းက၎င်းတိုက်တွန်းနိုးဆော်ရသောအခွင့်ကိုရှာ၍အချင်းချင်းတယောက်ကိုတယောက်ထောက်စာကြည့်ရှုကြကုန်အချင်းချင်းဘာဖြစ်လဲထောက်စာကြည့်ရှုရမယ်တယောက်နဲ့တယောက်တိုက်တွန်းနိုးဆော်မယ်ဘယ်အပေါ်မှာလဲတဲ့ဂတိထားသောသူဟာသစ္စာရှိတယ်ဂတိထားသောသူဟာဘယ်သူလဲဆိုရင်ကျွန်တော်တို့ကိုဂတိပေးထားသောဘုရားသခင်ကိုယ်တိုင်ဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့စစ်မှန်သောအားပေးစကားသည်နံပါတ်1တစ်ချက်ဘုရားသခင်ရဲ့ဂတိတော်ပေါ်မှာယက်တည်ဖို့အတွက်ရည်ကြီးတယ်အခုချိန်မှာလူတွေကိုသိဂတိမပေးနဲ့ကိုလည်းထိနေတာမဟုတ်လူတွေကိုကိုဂတိအများကြီးပေးမဲ့စားဘုရားဂတိကိုများများပြောဖို့အတွက်ရည်ကြီးတယ်ခိုလူလည်းကိုညီမယ်ဒီလည်းကိုညီမယ်ကျွန်တော်တကယ်တမ်းတော့လှုပ်ချင်တော့လည်းမလှုပ်နိုင်တဲ့ကိစ္စတွေအများကြီးရှိတယ်ဒါကြောင့်မို့အကုန်လုံးကိုကျွန်တော်ဂတိကွက်ပေးလို့မရဒါလည်းကိုညီပဲငါလုပ်ပေးမယ်ကွာပြောလိုက်အားတော့ဖြစ်သွားတော့အားပေးမို့ဒါပေမဲ့တကယ်တမ်းမှာကိုလည်းမလှုပ်နိုင်မလှုပ်ပေးချင်လို့မို့ကိုလည်းမလှုပ်နိုင်ရတဲ့အခြေအနေကလည်းကိုလည်းအတူတူပဲဖြစ်တာကိုလည်းရင်ဆိုင်ရတော့ခက်ခဲရှိတော့ကြုံတွေ့ရအဲ့တော့စွတ်ပြီးကျွန်တော်တခါလေကိုဂရိပေးလိုက်တဲ့ຢာသူ့အားဖြစ်သွားမပူတဲ့ကွာငါတောင်းဝီရငါလှုပ်ပေးပဲကွာငါဖြည့်ရှင်းပေးပဲငါရှိတယ်ကွာအဲ့ဒီစကားပေါ်မှာလဲကျွန်တော်သွားမရက်တည်နဲ့
ကိုယ်တိုင်လဲသူများကိုသွားမပေးနဲ့သူများပြောတဲ့အိတ်စကားပေါ်မှာလဲသွားပြီးမရက်တည်နဲ့ဘယ်ပေါ်မှာပဲရက်တည်ရမလို့ဘုရားသခင်ဂတိပေါ်မှာရက်တည်ရမယ်ဟာလေလုယာဘာကြောင့်ဆိုဂတိထားတဲ့သူကတဲ့သူဂတိကိုစောင့်နိုင်တယ်တည်ကြည်တာဖြစ်အခုချိန်မှာ standing on the promises of God ဘုရားသခင်ဂတိတော်ပေါ်မှာကျွန်တော်ရက်တည်ရမယ်လူတယောက်ကိုကျွန်တော်အားပေးရင်လဲဘုရားသခင်ဂတိတော်နဲ့ပဲအားပေးမယ်ကိုဂတိနဲ့သွားမပေးနဲ့မနိုင်ဘူးကျွန်တော်ဒီများစွာသောအချိန်မှာကိုဂတိနဲ့လူတွေကိုအားပေးခဲ့ပူတယ်တီးပြီးတော့လှုပ်ပေးနိုင်တဲ့အရာတွေရှိတော်ညာလဲမလှုပ်ပေးနိုင်တဲ့အရာတွေအများကြီးရှိတယ်ဂတိပေးပြီးမလှုပ်ပေးနိုင်တော့ငကိုတဲကလက်ကြံအားလေးကသူ့ဘာလျော့သွားတယ်ကိုလည်းအားလျော့သွားတယ်ဟဲငါဂတိလည်းမတည်ဘူးငါလည်းမလှုပ်ပေးနိုင်ဘူးငါလည်းမတော်ပါရဲ့မလှုပ်ပေးချင်တော့ကိုလည်းအားလျော့သွားတယ်သူလည်းအားလျော့သွားတယ်စဉ်းစားကြည့်အခုကာလမှာပို့ပြီးတော့တိတာမြင်တာထင်သာလိုက်နိုင်ဖြစ်တယ်ဘာကြောင့်လဲဆိုကိုတိုင်လည်းအခက်ခဲနဲ့ရင်ဆိုင်နေရတာသူကိစ္စကိုကျွန်တော်တို့အပြစ်ပြဝဝဖြေရှင်းနိုင်တဲ့စွမ်းအားခွန်အားကျွန်တော်မှမရှိဘူးလှုပ်ပေးခြင်းတယ်ဒါပေမဲ့ကျွန်တော်လှုပ်ပေးလို့မရတဲ့အခြေအနေမျိုးကဲဥပမာပါပြီးခဲ့တဲ့ပတ်လောက်ကကျွန်တော်နော်ဇီဟန်ပွဲလုံးမယ်တို့ကူညီမယ်ပြင်ဆင်ထားပြီးဒါပေမဲ့ဒီမှာ lockdown ဖြစ်သွားတယ်လေဒါ beyond ကျွန်တော်တို့တက်နိုင်ခြင်းရဲ့အပေါ်မှာလေဘာမှမလုပ်လို့မရတာအားလုံးစီစဉ်ထားပြီးပြီ2ရက်ပဲလိုတော့တယ်လေဒီလိုတောက်ချာနေမျိုးမှာမန်ဒီမှာလို့ဟာ lockdown စားဖို့တောက်ဖို့မပြောနဲ့လူချင်းချင်းတော့အိမ်ထဲအိမ်မြေထွက်လို့မရဘူးတွေ့လို့မရတဲ့ခါမှာဘလုံးမဖြစ်နိုင်တော့ဒါဆိုချို့ဂတိပေးထားတဲ့အရာတွေကစမ်းရင်ခဏ wait ဟုတ်ပြီနော်စဉ်းစားကြည့်နော်ကိုကသာသွား wait ရတာတစ်ဖက်မှာခက်ခဲတဲ့အရာတွေရှိကောင်းရှိလိမ့်မယ်ကိုကတော့အပိုင်တွက်ထားတကယ်တော့ဒါလုံးမယ်ဒါစီစဉ်မယ်ဒါမှအားလုံးစဉ်းစားထားပြီးသားဒါပေမဲ့ unexpectedly ကျွန်တော်တို့ရဲ့ control ရဲ့အပေါ်မှာဖြစ်လာတဲ့ခါမှာဘာကြောင့်လဲဒီမှာလည်းဒီအခက်ခဲတစ်မျိုးလေးဒီမှာဖြစ်တာဆိုကျွန်တော်မပြည့်စုံလူဟာမပြည့်စုံဒါပေမဲ့ဘယ်သူကပြည့်စုံလဲဖခင်သခင်ရဲ့ဂတိတော်ကပြည့်စုံဒါကြောင့်မို့သူကြားချင်တဲ့စကားလဲသင်သွားဂတိမပေးနဲ့ဖခင်သခင်ဂတိတော်သူ့ကိုပြောပြီးတော့အရေးကြီးတယ်ဟာလေလုယာမပူတဲ့တော့ငါရှိနေမယ်ငါမအမြဲတမ်းမရှိနိုင်တာငါကူညီပေးမယ်ငါမမလုပ်နိုင်တာအဲ့တော့အဲ့ဒီဂတိနဲ့သူ့ကိုအာမပေးပါနဲ့အရှင်မြဲအတူရှိသောအေမာနွေလဒီကိုတော့ဘုရားသခင်ဂတိတော်နဲ့အားပေးပါဟာလေလုယာသင်အသက်တာကျွန်တော်အသက်တာမှာလည်းအဲ့ဒီဂတိနဲ့အားယူပါဒီအချိန်မှာအဲ့ဒီစကားကိုများများနားထောင်ပါ negative တွေအနှုတ်လက္ခဏာအားပေးစကားတွေဆိုတော့ကိုကြားချင်တာပဲပြောနေရတဲ့ဘုရားသခင်ဂတိတော်ရှိတယ်ဘုရားသခင်ကငါတို့အကျိုးရုံးမဲ့အကြံစီကိုမကြံစီဘူးမျှော်လင့်သောအကျိုးကိုရဖို့အတွက်ကြံစီထားတယ်အရာရာဟာဘုရားသခင် control ထဲမှာရှိတယ်ဘုရားမတည်သေးဘူးဒီအရာကျွန်တော်ဘာလဲဂတိပေးဖို့အတွက်ရေးကြည့်တယ်ဂတိပေးဖို့အတွက်ရေးကြည့်တယ်ဆွပြီးကျွန်တော်ကကိုဂတိသွားပေးလို့မရရှင်ချင်းနဲ့သေချင်းကဘုရားသခင်လက်ထဲမှာရှိရလေကိုလက်ထဲမှာရှိရမှာမဟုတ်တာသွားပြီးမသေးပါဘူးလို့သေမယ်လို့သွားပြောဘလို့သွားလုပ်လို့မလဲကိုတော့ဖြစ်စေတော့မသေးစေချင်တော့မသေးပါဘူးခဲ့သွားပြောတယ်ကိုဂတိနဲ့ပေးလို့မရောက်ဒါပေမဲ့ဘုရားသခင်တက်နိုင်တယ်ဟာလေလုယာဘုရားသခင်ဂတိနဲ့ကျွန်တော်အားပေးဖို့အတွက်အင်မတန်မှအရေးကြီးတယ်မဟုတ်ရင်ကျွန်တော်တို့ဒီအားပေးဖို့မပြောနဲ့ပေးတဲ့ကိုပါအာရုံတာဖြစ်တယ်ဒုတိယတစ်ချက်ကိုကျွန်တော်ကြည့်အောင်ယောမဩဇာခန်းကြီး15အငယ်1နဲ့2ယောမ15အငယ်1နဲ့2ယောမ15အငယ်1နဲ့2ကျွန်တော်ဖတ်ပြစီတို့ဖြစ်၍အားရှိသောငါတို့သည်ကိုယ်အလိုသို့မလိုက်အားနေသောသူတို့ဤအားနေခြင်းကိုသီးခံကြရမည်ထိုတို့ငါတို့ရှိသမျှသည်ကိုယ်နှင့်ဆက်ဆိုင်သောသူဤအကျိုးကိုထောက်၍သူ့ကိုတိဆောက်စေခြင်းကသူဤအလိုသို့လိုက်ကြကုန်အံ့ကျွန်တော်ပြန်ပြီးတော့ဖတ်ချင်တယ်ကျွန်တော်ကလိုက်ဆိုပေးပါအားရှိသောငါတို့သည်ကိုယ်အလိုသို့မလိုက်အားနေသောသူတို့ဤအားနေခြင်းကိုသီးခံရကြမည်ပထမဖခင်ရဲ့ဂတိတော်နဲ့အားပေးပါဒုတိယတစ်ချက်တကယ် encourage ဖြစ်တဲ့အရာကသူ့ကိုသီးခံခြင်းဖြစ်တယ်ဒီမှာသီးခံခြင်းဆိုတဲ့စကားလုံးထက်နားလေတာပိုပြီးသဘောပေါက်အောင်ပြောမှဆိုရင်ကိုချင်းစာပေးတာဆိုလိုချင်တဲ့အရာကအားရှိသောငါတို့သည်တဲ့အဲ့ဒီအားနေသောသူကိုကိုချင်းစာပေးပါကိုချင်းစာပေးပါ
ကိုအားရှိတိုင်းကိုအလိုတော့မလိုက်ပါနဲ့တဲ့ဒီမှာပြောထားပြီးပြီကိုကပြည့်စုံနေတိုင်းကိုအလိုကိုမဆွဲခေါ်သွားပါနဲ့ဒီမှာရေးထားတယ်ငါတို့ရှိသမျှသည်ကိုနဲ့ဆက်ဆိုင်သောသူ၏အကျိုးကိုထောက်၍သူ့ကိုတီဆောက်စေခြင်းကသူ့အလိုတို့လိုက်ကြကွယ်သူ့အလိုတို့လိုက်ကြကွယ်ဆိုတာ तू ပြောတာ तू အလိုလိုက်ပြီးတော့ तू လှုပ်ချင်တာကိုလှုပ်ပေးဖို့ပြောတာမဟုတ်ဘူးသူ့အလိုတို့လည်းတစ်ခါလေကျွန်တော်ရဲ့စန္ဒဘယ်လောက်တော့ဖြစ်ကျွန်တော်အားပေးတာတော့ကိုအားပေးခြင်းနဲ့ပုံစံနဲ့အားပေးရနင်ဒီလိုဖြစ်မှဒီလိုအားရှိမှာနော်မဟုတ်ဘူးသူ့ကိုထောက်ထားစာနာပြီးတော့သူ့ကိုတီဆောက်ပေးဖို့အတွက်အရေးကြီးတယ်ဘာကြောင့်လဲအားနေနေတယ်ဘာကြောင့်လဲအားရော့နေယခုချိန်မှာအားပေးခြင်းတဲ့အခါမှာသူ့ကိုတင်တကယ်ကိုချင်းစာဖို့အတွက်အရေးကြီးတယ်ဒါအပြင်ကိုတကယ်ကိုချင်းစာတဲ့အတိုင်းဝိုင်းထဲမှာလဲကျွန်တော်ရှိဖို့အတွက်အင်မတန်မှအရေးကြီးတယ်အင်မတန်မှအရေးကြီးတယ်ကိုဒုက္ခဖြစ်လာရင်အားပေးမပေးတဲ့ဘယ်သူကိုချင်းစာမှာဘယ်သူကိုချင်းစာမှာအားပေးစကားဆိုတဲ့စကားလုံးထက်တော့တကယ်ကိုချင်းစာပေးတဲ့အတိုင်းဝိုင်းထဲမှာ environment ထဲမှာကျွန်တော်အသက်ရှင်ကျွန်တော်ရှိရကျွန်တော်နေရာချမှန်တယ်ခရင်ဆိုတော့နေရာကာလဖြစ်တယ်အင်မတန်မှရှားပါသောအချိန်ကာလဖြစ်တယ်သို့တော်လေကျွန်တော်မိသားစုကျွန်တော်အသက်တာကျွန်တော်တို့ကိုကိုချင်းစာတိဆောက်ပေးနိုင်တဲ့အားပေးနိုင်တဲ့ပတ်ဝန်းကျင်ထဲမှာကျွန်တော်နေရာချထားမှာချမပြဘူးလို့မရှိဘူးလို့မထင်နဲ့မလိုဘူးလို့မထင်နဲ့လိုကိုလိုအပ်တယ်ဖျားသခင်ရဲ့ဂတိတော်နဲ့အားပေးနေတဲ့ပတ်ဝန်းကျင်ထဲမှာရှိဖို့လို့ကိုချင်းစာပြီးတိဆောက်ပေးတဲ့ပတ်ဝန်းကျင်ထဲမှာကျွန်တော်ရှိဖို့အတွက်အရေးကြီးတယ်ဘာသာရေးမဟုတ်ဂိုင်းကနာမဟုတ်အသင်းတော်အဖွဲ့အစည်းမဟုတ်တရားတွေကိုနာကျင်ပေးမဲ့နာယာတွေကိုနားလည်ပေးမဲ့တရားတွေကိုကုညီမဆာပေးမဲ့အတိုင်းဝိုင်းမို့လိုအပ်တာဖြစ်တယ်အဲ့ဒီလိုမျိုးဖြစ်အောင်လဲကိုတိုင်ကပြင်အဲ့ဒီခန္ဓာအဲ့ဒီ environment ကိုပြုပြင်ပြောင်းလဲဖို့အတွက်ဖြစ်တယ်ကိုကစားဖို့အတွက်ဖြစ်တယ်လူတယောက်ကိုတွေ့တဲ့အခါမှာကိုနားလေခြင်းအပြင်အားပေးဖို့အတွက်ဖြစ်ပါတယ်ဒါဆိုဘုရားသခင်ဂတိတော်အပြင်အားပေးပါနားလေစာမှမှုနဲ့အားပေးပါနောက်ဆုံးတစ်ချက်ပါပဲယောရှုမတ်စာခန်းကြီး1အငယ်9 10ဖြစ်တယ်ဒီကျမ်းပတ်ကကျွန်တော်အားလုံးသိပြီးသားဖြစ်ပါတယ်ယောရှု1 9 10ယောရှုမတ်စာခန်းကြီး1ငယ်9 10အဆုံးလေးပဲနော်9အောက်ပိုင်းကနေကျွန်တော်ဖတ်ချင်ပါတယ်လိုက်ဆိုပေးပါအာယူ၍ရဲရင်ချင်းရှိကြလော့ကြံစီလေသမျှတို့၌အောင်မြင့်အကြောင်းထိုတရားလမ်းသို့လိုက်ကြလော့ယောရှုအားပေးတယ်အာယူ၍ရဲရင်ချင်းရှိပါနော်ငါချမှတ်ထားတဲ့စီကံတွေမင်းတို့လိုက်ကြမပြောဟုတ်ပြီနော်အာယူ၍ရဲရင်ချင်းရှိပါဒီမှာဒီထွင်ချန်စထားတဲ့နီလန်းတော့ကိုလိုက်ကြပါမပြောဘူးအာယူ၍ရဲရင်ရှိပါတဲ့ကြံစီလေသမျှတို့၌အောင်မြင့်အကြောင်းဘယ်လမ်းလဲထိုတရားလမ်းသို့လိုက်ကြလောဘယ်ကိုလိုက်ခိုင်းတာလဲတရားလမ်းတနည်းအားဖြင့်နှုတ်ဘက်တော်အောက်မှာဆိုရင်ပို့ပြီးတိကျသွားတယ်ထိုပြည့်ညတ်ကြီးစာ၌ရေးထားသည့်အတိုင်းကြင့်မြဟုစောင့်ရှောက်နေခြင်းလို့ငါကျမ်းစာကိုမဖတ်မရွတ်ဘဲမနေနေညမပြတ်ကြည့်ရှုဖတ်ရမည်သို့ပြုလင်သင်သည်အကြံထားမြောက်၍အောင်မြင်လိမ့်မည်တတရားနဲ့နောက်ဆုံးအားပေးခြင်းသည်ဘုရားသခင်ရဲ့နှုတ်ဘက်တော်ကိုအားပေးဖို့အတွက်ဖြစ်တယ် The word of God နှုတ်ဘက်တော်တိုင်းလောက်ခိုင်းဖို့အတွက်အရေးကြီးတယ်လူတယောက်ဘာလုပ်ရမှန်းမသိတော့ဘူးဆိုရင်ကိုဘာလုပ်သင့်တယ်ဆိုတဲ့ကျွန်တော်တို့ရဲ့ idea ထက်ဘုရားသခင်ရဲ့နှုတ်ဘက်တော်လမ်းကိုလိုက်ခိုင်းဖို့အတွက်အရေးကြီးတယ်ရှင်းရှင်းလေးပဲဘာကြောင့်ကျွန်တော်ပြောလဲဆိုအခုချိန်မှာလေသူများကိုအကြံပေးဖို့အတွက်မပြောနဲ့ကိုတိုင်တောင်ဘာသွားမှမသိတဲ့ကာလမျိုးဖြစ်တယ်ရှင်းရှင်းလေးပဲဘုရားကြောင့်စီစဉ်ဘာလုပ်မှလဲလို့ကျွန်တော်မေးကျွန်တော်တပတ်နှစ်ပတ်ပြင်ဘလို့ပို့ပြီးပြောပြဘလို့ပို့ပြောအခုကျွန်တော်ကြီးညာထားတဲ့အစီအစဉ်ရှိတဲ့ winter camp တွေရှိတဲ့ဇေယျအများကြီးရှိတယ်ဒါပေမဲ့ဟိုတပတ်လည်းကြီးညာထားပဲလေဟုတ်တယ်မလားအားလုံးစီစဉ်ရှိတဲ့အတိအကျကြီးညာပြီးပြီဘုံတိုင်းဆိုကျွန်တော်အားလုံးပိတ်ဆို့သွားတဲ့ခါမှာဘာလုပ်မလဲဘာမှလုပ်လို့မရကျွန်တော်ကိုယ်တိုင်လည်းမသိဘယ်သူမှလည်းမသိဘယ်သူဆိုဘယ်သူမှမသိဒါရုပ်တရက်ကောက်ဖြစ်သွားတဲ့အရာအခုလဲကျွန်တော်စီစဉ်တာနောက်ပတ်ပါညာစီစဉ်တာဖြင်းကလေးလေးကျန်းစာပြန်ပွဲဟိုတရက်နေတယ်ကဒါမှရွှေ့သွားဆိုလိုချင်တဲ့သဘောဘယ်လိုသွားလမ်းပြဘယ်သွားမလဲဘယ် direction လဲနော်သေအောင်ဆရာကြီးရဲ့ direction ဒီလမ်းဘယ်လိုသွားပြတခုပဲရှိတယ်
မနေနဲ့နောင်ကလာမပြောင်းလဲဘူးဟာလေလုယာဘဝမှာကြိုက်တဲ့အချိန်တွေပြောင်းသွားဒီနှုတ်ကပတ်တော်ကမပြောင်းအနေမြင့်တက်ကြဘလို့ပဲပြောင်းသွားကဘာကြီးပြတ်သွားဒီရဲစလုံးတစ်လုံးတော့မပြောက်ဘူးဟာလေလုယာအဲ့ဒီနှုတ်ကပတ်တော်နဲ့ကျွန်တော်အားပေးဖို့အတွက်ဖြစ်တယ်ကျွန်တော်ရဲ့ experience နဲ့သွားအားမပေးနဲ့အခုချိန်မှာတချို့ experience တွေက expire ဖြစ်သွားပြီအမျိုးစုံပြောင်းနေတာမနေ့ကကိစ္စနဲ့ဒီနေ့ကိစ္စတော့မတူတော့ဒီလိုပြောလို့ကိုဘွားအတွေ့အကြုံဟာတက်တယ်မဖြစ်ဘူးလို့ကျွန်တော်မဆိုလိုဘူးကြုံတွေ့တဲ့အရာဖခင်ကိုဘွားအတွေ့အကြုံဆိုလဲကိုပေါ်မှာဖခင်ဘာလုပ်ခဲ့တယ်ဆိုရတက်တယ်နှုတ်ဘတ်တော်အဲ့အင်မတန်မှအရေးကြီးတယ် experience ဆိုကိုထင်တဲ့အရာကိုစိတ်ထဲမှာရှိနေတဲ့အရာမဟုတ်ဘူးဘုရားသခင်ကိုယ့်ရဲ့အသက်တာထဲမှာ what the Lord is done in me ကျွန်တော်တို့ထဲမှာဘုရားသခင်ဘာလုပ်ခဲ့တယ်လဲဆိုတဲ့အရာကိုပြန်လည်အားပေးဖို့အတွက်ဖြစ်တယ်ကိုဘလောက်လုပ်ခဲ့နိုင်တယ်ကိုဘလောက်လုပ်ခဲ့တယ်ကိုသိခဲ့တယ်ကိုတက်ခဲ့တယ်ဆိုတဲ့အရာတွေမဟုတ်ဘဲနဲ့ဘုရားသခင်ကိုယ့်ပေါ်မှာဘာလုပ်ခဲ့တယ်လဲဆိုတဲ့အရာနဲ့ကျွန်တော်သက်သေခံဖို့အတွက်ဖြစ်တယ်သုံးချက်ပဲဒါကြောင့်ယနေ့ကာလမှာအားပေးစကားလိုအပ်ပါတယ်အားပေးစကားသင်ကြားဖို့လိုတယ်ဒီသုံးမျိုးတွေကတခုမှမကြောက်ဆိုကျွန်တော်ရဲ့အသက်တာတွေမှာအားရှိဖို့လိုတယ်ကိုနှုတ်ဘတ်တော်တိုင်းလမ်းပြတဲ့အရာကိုချင်းစာနာလဲပေးတဲ့အရာကိုဘုရားသခင်ဂတိတော်တိုင်းအားပေးနေတဲ့အရာဒီသုံးချက်ကျွန်တော်ကြားဖို့လိုတယ်မကြားဘဲနဲ့အကြကြကြီးထားတိုင်းကျွန်တော်ကိုယ်တိုင်လည်းအားရော့လာသူတစ်ပါးကိုအားပေးတဲ့ခါမှာလဲကျွန်တော်ဒီတိုင်းအားပေးဖို့အတွက်အရေးကြီးတယ်တတိထားပြီးဆောင်မဲ့အချက်နှစ်ချက်ရှိတယ်မိခါရဲ့အသက်တာယောဘမိတ်ဆွေရဲ့အသက်တာနှုတ်ဘတ်တော်နာမည်တတ်ထားတိုင်းအဲ့ဒီဟာအားပေးတာမဟုတ်ဘူးကျွန်တော်ဒီမှာကြောင့်ဒီယောရှုနဲ့တွဲပြီးပြောတာဖြစ်တယ်အဲ့တော့စိတ်ထဲကအကြံစီနဲ့ကျွန်တော်ပြောလို့မရအဓိကအရေးကြီးဆုံးကအားပေးစကားကျွန်တော်တို့ပြောချဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်လူတိုင်းအားပေးဖို့အတွက်လိုအပ်နေတယ်ကိုချင်းစာပေးပါကျွန်တော်ပြောချင်သောစကားတဲ့သူ့ကိုထောက်ပင့်မဆပေးဖို့အတွက်သူ့ကိုကူညီပေးဖို့အတွက်သူ့ကိုနှစ်သိမ့်ပေးဖို့အတွက်ကျွန်တော်တို့အားပေးဖို့အတွက်အင်မတန်မှအရေးကြီးတယ်အားပေးတိဆောက်ပေးဖို့အတွက်အရေးကြီးတယ်ထို့နည်းတူကျွန်တော်တို့ကိုယ်တိုင်လည်းအားပေးစကားရဖို့အတွက်အင်မတန်မှအရေးကြီးတယ်ကျွန်တော်အားပေးစကားမကြားရဘယ်လောက်ကြာပြီလဲကြားဖို့လိုတယ်ဘုရားစကားကိုကြားဖို့လိုတယ်ဘုရားဂရုတော်ကိုကြားဖို့လိုတယ်ဘုရားသခင်ရဲ့နှလုံးသားနဲ့ကိုချင်းစာပြီးကိုတိဆောက်ပေးတဲ့နှွေးထွေးတဲ့စကားတွေကြားဖို့အတွက်ကျွန်တော်လိုအပ်တယ်အဲ့ဒီအတွက်ကျွန်တော်တခြားဘာမာနမှလည်းကျွန်တော်ရှေ့ရမတင်နဲ့ဘာလူမျိုးရေးမှလည်းကျွန်တော်ရှေ့ရမတင်နဲ့ဘာဂိုင်းကဏ္ဍမှလည်းကျွန်တော်ရှေ့ရမတင်နဲ့အရေးကြီးဆုံးကအဲ့ဒီနှွေးထွေးတဲ့အမှုရာကျွန်တော်ကြားဖို့အတွက်အရေးကြီးတယ်ငါမလုပ်ပါနဲ့ပင်ပန်းနွမ်းနယ်မှုတွေမှာအားလုံးရင်ဆိုင်နေရတော့ကာလဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအားပေးဖို့လိုတယ်သင်နာကလူယနေ့အားပေးစကားကြားဖို့လိုတယ်လူကောင်ကြီးနေတိုင်းအားပေးစကားမလိုဘူးလို့မထင်နဲ့ဟိုသူကထောင်တော်မပေါင်းကြီးလေကျွန်တော်ထင်လားအားပေးစကားဆိုတာဟိုပိန်လေးပဲထင်လားပိန်လေးပဲကြားဖို့ထင်လားဟိုဖျားเจ้าမှာအားပေးဖို့လိုတာမဝင်းတို့နော်ဒန်နီယယ်တို့မဝါတို့လောက်ပဲရှိမှာပေါ့နော်ကိုင်းခိုင်တို့ကျွန်တော်ကိုရိုလန်တို့ဘယ်လိုတော့မလဲနော်ကိုဆန်နီတို့ထည့်ပြောရမယ်ကိုဝါလဲဆိုတော့အများကြီးပဲမလေးအားကြီးရလူနော်ကိုထောင်းမွန်တို့မလေးအများကြီးပဲနော်အားလုံးရှိသွားတယ်ပြောကြမှာနော်ဟိုမှာတင်းတာတို့တိတ်လေးတွေပဲတော့အားပေးပေါ့ဘယ်ဟုတ်မလဲသူတို့ကတော့ပုံမိုင်းမာနေဥမာတခါလေးလူကောင်းသားကြီးတာစိတ်ဓာတ်ပြောတာနော်ကိုတယ်ရီတို့အားပေးဖို့လိုတယ်နော်အားပေးဖို့လိုတယ်နှစ်သိမ့်ဖို့လိုတယ်ကျွန်တော်တခါကြိုင်လူကြီးလူကောင်းကြီးသွားကြည့်ပြီးမလေးမာမလွေးသွားမထင်နဲ့အားပေးစကားကြားဖို့အတွက်လိုအပ်တယ်နှစ်သိမ့်ခြင်းစကားကြားဖို့အတွက်အင်မတန်မှလိုအပ်တာဖြစ်တယ်လူတိုင်းဟာကိုယ့်ရဲ့ခံစားချက်ကိုထုတ်ဖော်ပြသလို့မရပါဘူးအထဲမှာရှိတဲ့အရာအများကြီးရှိတယ်နာကျင်တဲ့အရာရှိတယ်မဖော်ပြနိုင်တဲ့အရာရှိတယ်မပြောနိုင်တဲ့အရာအများကြီးရှိတယ်အဓိကအရေးကြီးတာကသူ့ကိုနှုတ်ပတ်တော်နဲ့ကျွန်တော်နှစ်သိမ့်မှာဘုရားဂရုတော်နဲ့နှစ်သိမ့်မှာစာနာထားလျက်ထောက်ထားခြင်းနဲ့ကျွန်တော်အားပေးတည်ဆောက်ဖို့အတွက်နှုတ်ပတ်တော်အဖြစ်အားလုံးကိုတည်ဆောက်ချင်ပါတယ်လို့ရောက်ရှင်မှာဘုရားသခင်ကျေးဇူးတော်နဲ့ညီသက်ချင်းခံစားပါ